မင်္ဂလာပါကျွန်တော်စနိုက်ပါကျွန်တော်ရှေ့ရပိုင်းတွေတော့လွန်ခဲ့တဲ့၈နှစ်ကပုံလေးနဲ့အခုလက်ရှိပုံလေးနဲ့ကျွန်တော်တွဲပြီးတော့တင်တဲ့အခါမှာကျွန်တော်ဘယ်လိုထင်ကြလဲပေါ့နော်ကျွန်တော်အသက်ဒီနှစ်ထဲမှာ34ရှိပါပြီဆိုတော့က yes တော်တော်များစိတ်ဝင်စားကြရဲကျွန်တော်ဒီ vlog လေးမှာအဓိက point လေးနှစ်ခုကိုကျွန်တော် share ချင်လို့လုပ်လိုက်တာပါခင်ဗျာအသေးစိတ်လေးမသွားခင်ကျွန်တော် transparency လေးရှိသေးချင်ပါတယ်နှစ်ပုံလုံးမှာတနည်းအားဖြင့် filter လေးတွေပါတယ်ပထမတစ်ပုံကတော့လုံငယ်ရှင်းနေဆိုကျွန်တော်ရှင်းတာ camera 360ခင်နေတူရယ်ကျွန်တော်နဲ့ပို့ပြီးတော့ heavy ဖြစ်တယ်အခုလက်ရှိပုံကတော့ဒါကျွန်တော် iPhone ရှေ့ camera နဲ့ကျွန်တော်ရိုက်ထားပြီးတော့ minimum skin retouch ရောလုပ်ထားရဲဆိုတော့ညံ့ပါပါအဓိကတော့ကျွန်တော်ချစ်တဲ့မျက်စိနဲ့ကြည့်ပြရလေအများကြီးပါပါလိမ့်မယ်ခင်ဗျာโอเคဆိုတော့ကျွန်တော်တို့ကိုငှချင်ကိုချင်အပိုင်းကိုတွားရမယ်ဆိုရင်တော့ဟုတ်ပါရဲ့ကျွန်တော်အသက်ကဒီနေ့ထဲမှာဆိုရင်34ပေါ့เนาะဆိုတော့34ပုံမှန် average တက်တော့ဟုတ်တယ်ကျွန်တော်အရေးပြားအဖြစ်နှုတ်နေနေအောင်ကျွန်တော်ထိန်းသိမ်းထားတယ်အကောင်းဆုံးစူးစမ်းနေပါတယ်ဆိုတော့တကယ်တော့ analyze လုပ်ကြည့်မယ်ဆိုရင်နှစ်ချက်ပေါ့เนาะတစ်ချက်ကဟုတ်တယ် ပုံမှန်ထက်နှုတ်တလားဆိုရင်တော့yes မြန်လောက very this skin ကျွန်တော်အကောင်းဆုံးကြိုးစားထားရဲနောက်တစ်ချက်ကတကယ်တော့ကျွန်တော်အရေးပြားကပျက်စီးတဲ့တလောက်ပြောမယ်ဆိုလို့ရှိရင်မပျက်စီးအောင်လည်းကျွန်တော်အဓိကထိန်းထားရပေါ့အဲ့ဟာလေးကိုကျွန်တော် focus လုပ်ချင်တာပါခြုံကြည့်လိုက်ရင်လွယ်လွယ်ကူကူပေါ့နော်အိမ်မှာလည်းလုပ်လို့ရရေ cost effective ဖြစ်တဲ့နှစ်ချက်ထွက်လာပါရဲ့ပထမတစ်ချက်က moisture ကျွန်တော်အမြဲတမ်းပြောလို့ရှိရင် moisture လုံးဝအသက်ကျော် moisture ကိုမနှညလုံးဝလို့ဘာမှလင်းညင်နေမရှိဘူးဆိုရင်တော့လို့ moisture ကိုသိသိချာချာလိမ့်မှာကျွန်တော် example ပေါ့နော်ကိုယ့်ရဲ့ရေပြား skin လိုအပ်ချက်တစ်ချက်ဥပမာထားပါတော့ကိုယ်ကဘယ်လိုသားမှနေရလဲဘယ်လိုမျိုးလဲအဲလိုမျိုးပြီးတော့တစ်ခုကကျတော့ကိုယ့်ရဲ့ skin type ပေါ့နော်အာကိုယ်ကအသားချောက်တဲ့လူလားအသားဆိုးတဲ့လူလားအဆီးပြင်းတဲ့လူလားကိုယ်နဲ့ light ဖန်မဲ့ moisture တစ်ခုကိုရွေးပြီးတော့ရှင်းလိမ့်မှာအလိုမနှညတိချလိမ့်မှာဒုတိယအနေနဲ့ဆရာပြောလို့ကျွန်တော်အရေးပြားကပျက်စီးတဲ့တလောက်မပျက်စီးနေဘူးပေါ့နော်ဒါကျွန်တော်အနည်းဆုံးပြောကြည့်ရဆိုတော့ဘယ်ရလာလဲဆိုရင်နေလောင်ကကျွန်တော်အမြင် emphasize လုပ်နေရှိပါတယ်နေလောင်ကလောကွာအလိုကျွန်တော်မနှက်မိုးလင်းတာနဲ့အလို share ခဲ့တာဆိုတော့ yes နေလောင်ကပူလင်းလိုက်လို့ပြောမယ်ဆိုရင်မမာဘူးဗျမမာဘူးပေါ့နော်အလိုပြောလို့ရတယ်ဆိုတော့ moisture နေလောင်ကမနှက်ပိုင်းမဖြစ်မနေလုံးဝမဖြစ်မနေလိမ့်နေပါဥမာငါဒီနေ့ကအပြင်မထွက်ဘူးမလို့လောက်ပါဘူးဆိုတာအထက်လိမ့်ထားလိုက်လို့မမာဘူးဘောနဲ့စနေတဲ့တော့ရရင်တော့တရားတက်နိုင်ဆုံးပေါ့နော်တရားမြန်မြန်ထိုင်ပြီးပါရေမြန်မြန်တောက်ပါအာကျွန်တော် AOR အိပ်ပါလေ့ကျင့်မြန်မြန်လုပ်ပါဆိုရင် yes အရင်ဒီနုပြိုတဲ့နေရာမှာအများကြီးထပ်ကိုပြပါမယ်ဆိုတော့ဒီ vlog လေးကဘာမှမဟုတ်ဘူးအဲတနည်းအားဖြင့်ပေါ့နော်အလောက်ပါစိတ်ဝင်စားတဲ့လူတွေအတွက်တထောင်တနည်းအားနေပြီးတော့ထပ်ကိုပြမယ်လို့အများကြီးမျှော်လင့်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ